ဒန်နာရီလာမုတ်ဆိုးကြီး Orion ကိုကိုစားပြုတဲ့ဒီကျဲစုဟာဆောင်းရာသီညကောင်းကင်ကိုအုပ်စိုးနေသလိုထင်ရှားတောက်ပနေပါတယ်။၎င်းကိုဖွဲ့စည်းထားတဲ့ကျယ်ရီဟာအယောင်အသွေးစွမ်းအင်နဲ့သမိုင်းကြောင်းတို့ပြည့်နှက်နေပြီး Orion ကျဲစုထဲမှာတော့ကျဲတစင်းမွေးဖွားခြင်းဖွံ့ဖြိုးတိုးတက်ခြင်းနဲ့ပျက်စီးခြင်းဆိုတဲ့စကြဝဠာဇာတ်လမ်းကြီးကိုတနေရာထဲမှာတွေ့မြင်နိုင်ပါတယ်။ Betelgeuse Orion ရဲ့ဘဲဘက်ပခုံးမှာရှိတဲ့အေယာမအနီရောင် Super Giant ကျဲဖြစ်ပါတယ်။၎င်းဟာတက်တန်းကုံဆုံးကနီးနေပြီဖြစ်ပြီးတနေ့နေ့မှာ Supernova အဖြစ်ပေါက်ကွဲသွားမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာတော့ညကောင်းကင်မှာလပြည့်ဝင်လောက်တောက်ပတဲ့အလင်းရောင်ပေးနိုင်မယ်လို့ခန့်မှန်းထားကြပါတယ်။ Bellatrix Orion ရဲ့ညာဘက်ပခုံးမှာရှိတဲ့အပြာရောင် Giant ကျဲဖြစ်ပါတယ်။ Amazon Star လို့လည်းခေါ်ကြပြီး၎င်းရဲ့တောက်ပတဲ့အပြာရောင်အလင်းဟာ Betelgeuse ရဲ့နက်ရှိုင်းတဲ့အနီရောင်အလင်းနဲ့လှပစွာဆန့်ကျင်နေပါတယ်။ Rigel Orion ရဲ့ဘဲဘက်ခြေထောက်ကိုကိုစားပြုတဲ့အပြာရောင် Super Giant ကျဲဖြစ်ပါတယ်။၎င်းဟာနေထက်တောင်းနဲ့ချီတဲ့အစနဲ့ပုံမတောက်ပတဲ့ကျဲဖြစ်ပြီးမျက်စိနဲ့မြင်နိုင်တဲ့ကျယ်ရီထဲမှာအလင်းအားအပြင်းဆုံးကျဲတစင်းအဖြစ်သတ်မှတ်ခံထားရပါတယ်။ Scythe Orion ရဲ့ညာဘက်အောက်ထောင်ကိုပြေဆုံးစေတဲ့အပြာရောင် Super Giant ကျဲဖြစ်ပါတယ်။ Rigel ထက်အနည်းငယ်မှိန်ပေမဲ့အရွယ်အစားနဲ့တောက်ပမှုမှာအလွန်အထင်ကြီးဖွယ်ကောင်းပြီး Rigel ရဲ့အတွဲဖက်ကျဲလို့သတ်မှတ်ကြပါတယ်။ Orion ရဲ့ခါပတ် Orion ရဲ့နာမည်ကျော်ခါပတ်ကို Alnitak, Alnilam နဲ့ Mintaka ဆိုတဲ့အပြာဖြူရောင်ကျဲသုံးဆင့်ကတန်းတန်းညီညီဖွဲ့စည်းထားပါတယ်။ဒီကျဲတန်းဟာရာစုနှစ်များစွာကြာလူသားတွေအတွက်လမ်းညွှန်ဖြစ်အသုံးဝင်ခဲ့ပြီး Sirius ကျဲနဲ့ Great Orion Nebula OM42 ကိုညွှန်ပြပေးတဲ့သဘာဝလမ်းညွှန်တစ်ခုလည်းဖြစ်ပါတယ်။ Orion ရဲ့ဓာတ်အောက်မှာတည်ရှိတဲ့ M42 ဟာတောက်ပနေတဲ့ဓာတ်ငွေ့နဲ့ဖုံမှုန့်တိမ်ကြီးဖြစ်ပါတယ်။၎င်းဟာကမ္ဘာနဲ့အလင်းနှစ်1300ခန့်သာဝေးကွာပြီးကမ္ဘာနဲ့အနီးဆုံးကျဲမွေးဖွားရာဒေသတွေကတစ်ခုဖြစ်ပါတယ်။ဒီနေရာမှာယနေ့အချိန်ထိကျဲအသစ်တွေဆက်လက်မွေးဖွားနေဆဲဖြစ်ပါတယ်။ Orion ဟာကျဲစုတစ်ခုထက်ပိုပါတယ်။၎င်းဟာငယ်ရွယ်ပြီးတောက်ပတဲ့အပြာရောင်ကျဲကြီးတွေတက်တန်းကုံဆုံးကနီးအနီရောင် Super Giant ကျဲဝေးဖွားစကျဲအသစ်တွေအားလုံးကိုတနေရာထဲမှာစုစည်းပြသထားတဲ့ကျဲရီရဲ့ဆင်ကဲပြောင်းလဲမှုကိုသက်ဝင်ပြသနေတဲ့သဘာဝပြတိုက်ကြီးတစ်ခုဖြစ်ပါတယ်။